တမီးယောက်ျားလေးတွေမကြိုက်ဘူးအဲ့ဒါတမီးရွေးချယ်မှုမဟုတ်ဖြစ်တယ်မို့ပါဖူမဖူလားမဖူကပဲချွဲရရင်မချွဲဘူးမဖူကရမင်းကလေးဆန်တာစင်နေစင်နေစင်နေအတူအားအောင်ပြောအပြည့်လူမပြောနဲ့တဲ့အိမ်မှာတော့မှမှားတယ်တဲ့အဲ့လိုပြောတယ်အဲ့မပြောမိဘူးအမေတို့မဟုတ်ဘူးရ biggest fan မှာအဲ့မပြောမိဘူးမနေ့ကမှတော့အဲ့လိုကိုနေတိုးနဲ့နှလုံးသားစီရင်ခံကိုကြည့်ထားမဟုတ်ဘူးပဲအရန်သဘောကျတယ်တွေးကမရလို့ဆိုတော့အိမ်မက်ပဲပေါ့နေငါ့ကိုအဲ့စိုးရိမ်တဲ့စကားတစ်ခုနဲ့မရှင်းတမ်းလို့ရသွားပါပြီမေတို့ကနေတွေ့တော့ကိုကမင်းကြီးမဆန်တော့ဘူးနော်နေရာတလုံးอ่ะเนาะတကယ်ပြောပြောနေရာသားရဲ့ဟာလीတကယ်လို့ကြည့်နူးနေရတာကိုယ်ကြည့်ပြီးရတယ်အဲဟုတ်ဘယ်ဟာလေးကိုပြောရလဲမြောက်ထဲကနှစ်ခုတောင်ရှိရဲ့လေတစ်ခုကထွက်တော့မှာအော်နောက်ဆုံးတည်လာရနောက်ဆုံးတည်လာတဲ့ဟာတွေကယမင်းတို့ဒီ short film လေးပေါ့နော်မကြခင်မှာတော့ထွက်လာတော့မှာပါယောက်ျားလေးတွေမကြိုက်ဘူးအဲ့ဒါတမီးရွေးချယ်မှုမဟုတ်ဖြစ်တယ်မို့ပါမင်းကလည်းနူးညံ့လေးတော့ရှိရဲ့နော်အဲ့တော့ပြောတာဆိုတာနေတာခဏလေးတွေရာစားလေးအဟုတ်ရင်းကလေးဆန်တယ်လို့ထင်ကြလူထင်တယ်ချွဲလဲချွဲတယ်လို့လူစကားပြောလို့ရှိရင်ချွဲတယ်ပါတယ်လို့ပြောကြတယ်ကိုကကိုတော့မထင်ပါဒါမှတခါတလေတော့နည်းနည်းအဲ့တော့ဖူးကိုချွဲခဲ့သေးလားအဲ့တော့ဖူးမဖူးလားမဖူးကပဲချွဲရရင်မင်းမချွဲဘူးမဖူးကရင်းမင်းကလေးဆန်တာသူ့ဘယ်မှာသူကပခုံးဖက်လိုက်တဲ့ဟာမျိုးတော့ဘာလို့ဖြစ်လဲသူကသူ့ရေဝင်နေရောက်သွားလို့ပဲဟိုယမင်းမြင်အထင်မှာတော့ဗောနော်ယမင်းကမဖူးကယမင်းတော့အနေနဲ့အဲ့လိုပို့ပြီးနူးညံ့ပြီးမင်းကလေးဆန်တယ်သူအနေနဲ့အဲ့လို feeling တပါမဖူးနဲ့ယမင်းတို့ဒီစင်မမယမင်းတို့ပြတော့မယ်စီရီတွဲလေးအတူရိုက်ထားတယ်အဲ့မှာဆိုအပိုင်း40ဆိုတော့အကြာကြီးပဲ2လလောက်ရရဆိုတော့အရင်ရင်းနှီးခဲ့တယ်ကိုအမတယောက်လိုလဲအဲ့လိုဖြစ်နေရောလေသူနဲ့ဆိုလို့ရှိရင်လို့ရှူရူရှန်နဲ့ရှက်တိုင်ပါလေလုံးဝမရှိဘူးလေအဲ့ဒါကြောင့်ဝတ်စင်ကြည့်ခဲ့အဲ့ဒါကြောင့်အရင်စင်ပြီကိုရာရောပြန်ပြန်ကြည့်ပြီးတော့ဆောင်းကြရလေကြည့်ရယမင်းကအပြည့်စုံကြည့်ပြီးပါပြီဆိုတော့ short film အကွက် trailer လေးကိုထွက်လာပြီးပြီဟိုအပြည့်စုံက minute 20 running time လောက်ရှိရဆိုကိုကကိုကြည့်ပြီးတော့တက်ခါတက်ခါတော့ကြည့်နေပြီအဲ့တော့ဒီကောင်ကအဲ့လိုလိုရိုက်တဲ့အခါကျတော့ရေခုံလာပိုင်းရောရှိခဲ့လား။ခုံရေရောရေရောအဲ့လို तू ညှော်လိချင်မရှိဘူး तू ဖြောင်းလာမှာအရန်ဖြောင်းလွန်နေရ။အရန်ကိုရှိနေရပေါ့။ तू အရန် straight တယ်ညှော်လိချင်မရှိဘူးမဖူးอ่ะ။ဟုတ်ဘူးဘယ်တော့တော့သဘောကျတယ်ပြောပြပါဦးညာဆိုတော့မဖူးอ่ะမဖူးရောယမင်းဒီအမှန်တိုင်းပြောရလို့ရှိရင်ကိုနဲ့တွဲဖက်ဟိုนูปัญญาเดมาคินาတော့မဖူးကတော့တဲ့လို့ top 3လောက်မှာ top 1လောက်မှာတော့ရှိမယ်ထင်တယ်မဖူးကသူ့ရဲ့ personality ကိုယမင်းအရင်သဘောကျတယ်သူ့မှာပါဆိုဘာ filter ဘာ ego မှမရှိဘူးတကယ်ကိုအရင်ရိုးရှင်းတဲ့ main ကလေးတယောက်ကိုအမလိုရောအမလိုလည်းဆက်ဆံလို့ရတယ်အရင်လည်းသဘောကောင်းတယ်လို့သူ့စီကလို့ positive energy အမြင်ရတယ်အဲဒါကြောင့်မို့သူ့အရင်သဘောကျတယ်မဝဲကြတော့ယမင်းအပြင်မှာလည်းမမြင်ဘူးတခါမှလည်းအလုပ်တွဲမလုပ်ဘူးတော့လေအဲ့တော့ယမင်း difference မသိဘူးပေါ့နော်ဒါပေမဲ့မမေတိုးခိုင်းတော့ယမင်းမမေတိုးခိုင်းလို့ပဲမြင်တာပေါ့စင်တယ်လို့ဟောထင်မိလားကိုစိတ်တယ်မှန်စင်တယ်စင်တယ်စင်တယ်အတူအားအောင်ပြောအပြင်လူမပြောနဲ့တဲ့အိမ်မှာတော့မှမှားတယ်တဲ့အဲ့လိုပြောတယ်ဟိုတူကြီးတောင်အိမ်ကနေအိမ်ကလူတွေကမှားတယ်တဲ့အဲ့လိုပြောကိုသားဒါဒီဦးဝဲနဲ့ပြင်မှာစုံခဲ့မယ်ဆိုလို့ချင်းကိုကိုယ်တိုင်လည်းမှားခဲ့မယ်နဲ့တွေ့ရနော်အဲဆုံးဘူးကြည့်မဖူးပြောအောင်ခေါ်လိုက်ရအတော်တည်းရလားဒါမို့သူ့ရင်သွားရမယ်နဲ့သူအပူမတက်မိဘူးလားဒါမဖူးမလီယာမဝဲဝဲအဲမပြောမိဘူးအမေတို့မဝဲ biggest fan မှာအဲမပြောမိဘူးတကယ်တော့တွေ့ပြရမယ်ဆိုရင်ရောတကယ်ဆိုအနီးကဆုံးရှိနေရလေတွေ့အပြည့်ဝင်ရဖို့အများကြီးပေါ့ကိုယ်တိုင်ရတယ်လို့ရှိရဆိုအမေလေးမနေ့ကမှတော့အဲ့လိုကိုနေတိုးနဲ့နှလုံးသားစီရင်ခံကိုကြည့်ထားမဟုတ်ဘူးပဲအရန်သဘောကျတယ်တွေးကမရလို့ဆိုတော့အိမ်မက်ပဲပေါ့ဟောအိတ်ကလေးပြန်ကြည့်ရတော့အိတ်ကတော်တော်လေးကျတယ်နော်အော်တော်တော်လေးကျတယ်ယမင်းကကြည့်အခါတသိန်းမြောက်လောက်ရှိပြီယမင်းအမန်တော့လေဒီမြန်မာကားရဲတဲ့မှာ romance ဆိုလို့ရှိရင်အဲ့နှလုံးသားစီရင်ခံယမင်းအကြိုက်ဆုံးတယ်မှာပါငိုချင်တာမှလာလိုက်ဟုတ်တယ်ဟုတ်တယ်ညိနေမြက်ခွအဲ့လိုငိုချင်တာနေငါ့ကိုအဲ့စိုးရိမ်တဲ့စကားတစ်ခုနဲ့မရှင်းတမ်းလို့ရသွားပါပြီသိချလာပြီးတော့ယမင်းတို့ဒီတိကျဆုံးတင်တဲ့တက်တုံးကလည်းအရိကားတဲ့ dialogue လေးရင်းနဲ့ယမင်းတို့လည်းလေ့ကျင့်ရတာလေးရှိတယ်ဟုတ်အမှန်တိုင်းဟိုကိုတကယ်ကိုလေးစားအားကြရတဲ့ဟိုမင်းသမီးကြီးပေါ့နော်အပြင်မှာလည်းယမင်းတို့လက်တွဲအလုံးလုံးချင်တဲ့ပထမဆုံးအဲ့လိုမင်းသမီးအဲ့တော့မဖူကအပူကပ်ပေးပါဦးတွေးခွင့်ရချင်တယ်ဆိုတွေးခွင့်ရချင်လို့ပြောကြည့်လိုက်ပါဦးမယ်အရင်ကတော့ pressure မပေးချင်ပါ
မတည့်ဒီမှာတိတ်ဆိတ်သွားချုပ်လိုက်လေပြီးတော့အဲ့ဒီတန်းပေါ့နော်အဲကြံမိုက်တယ်ကြံကောင်းတယ်ဟုတ်ဟုတ်ကဲ့ပါအကဲဒါရိုက်ခွင့်ရအဲဆိုလို့ရှိရင်ဘလို့ဇမျိုးလေးနဲ့ရိုက်ချင်တဲ့နှစ်ယောက်ကအတူတူပေါ့ခိတ်ကူးလေးပေါ့ကိုယ့်ရဲ့စိတ်ကအဲ့လိုမျိုးတော့မရှိသေးဘူးအဓိကလူနဲ့တွေ့ရတယ်တွေ့ရတာတွေ့ရဘူးဗတမဇက်ကနောက်မှာသိစားမရှိဘူးအဲ့လိုမင်းသားလေးမအောင်လူနဲ့ရိုက်ချင်မင်းသားရောကိုနေတူကိုနေတူနဲ့အကြတခါမှအဲ့လိုမစုံဘူးပေါ့နော်ကိုလူမျိုးချင်းချင်းလေးဖြစ်တယ်အဲ့လိုလက်တွဲပြီးတော့အလုံးလုံးဖူးချင်တယ်ဟုတ်ဒီမဲ့ကြီးတွေကနှောင်းကြည့်တယ်အကြည့်ရတယ်အကြည့်ရတယ်ကြည့်လို့ကြည့်လို့မရဖေလာတော့ကြည့်ပြပါမှာဟုတ်ဖရက်ရှိုးတော့မပိုးကဖိတ်တယ်အဲ့ဒါမင်းမအားလို့မသွားလိုက်ရဘူးအရန်တော့ကြည့်ကျင်တယ်အော် Facebook မှာ TikTok မှာနှောင်းကြီးပဲအရန်ကိုပောက်တယ်ကိုနေတိုးရဲ့ကားဆိုလို့ရှိရင်တော့ရမင်းဓာတ်တီးကြီးအကြိုက်ဆုံးဖြစ်မင်းနဲ့တူဟုတ်ကဲ့လားနော်အရန်မိုက်တာလေးထူးခြားခြားဟောကိုတော့တခါမှမဆုံးရသေးတော့တရုတ်ဆောင်တောင်အနေနဲ့တော့အဲ့လိုစကားမှာပဲအဲ့လိုတွဲပြီးအလုံးလုံးချင်တယ်ဟုတ်ဘလို criteria ဘလို set တွေဆိုတာအဲ့လိုမျိုးကတော့မရှိပါဘူးဒီနေ့ကတော့ရန်ကျွေးဆိုတဲ့ series ဇလန်တွဲလေးကတော့ပေးပွဲပါဟုတ်ပါပြီစကားတော့မဟုတ်ဒီကားလေးထဲမှာတော့ယမင်းကတစ်ခါမှမလုပ်ဘူးတဲ့ character လေးပေါ့နော်အဲ့လို main ကလေးဆန်ဆန်အဲ့လိုချစ်ဖို့ကောင်းတဲ့ပုံစံလေးပေါ့ပြီးတော့အဲ့လိုအရင်ချစ်တတ်တဲ့ကောင်ပါလေပြင်မှာယမင်းကတိတ်ပြီးတော့ main ကလေးမဆန်ဘူး main ကလေးမဆန်ဘူးပေါ့ပြောနေပုံထိုင်ပုံကပြောပုံဆိုပုံကတော့နည်းနည်းမင်းကလေးဆန်နေလို့တော့ကိုယ့်ကိုထင်တယ်။နေပုံထိုင်ပုံကတော့နည်းနည်းမင်းကလေးမဆန်ဘူး။နည်းနည်းကာယကာယဖြစ်တယ်။အဲ့တော့ချစ်တတ်တာဟုတ်။ချစ်တတ်တာလည်းကိုယ့်ကိုအရင်ချစ်တတ်တယ်ထင်တာပဲ။ဟုတ်တယ်ချစ်တတ်တာကျင်တော့ချစ်တတ်တာတော့တူမယ်ထင်တယ်။ဒီကားလေးကထွက်လာလို့ရှိရင်တော့ပရိသတ်တွေ series တွေတစ်ခုအနေနဲ့ပရိသတ်ရဲ့အမြင်မှာဆမ်းမယ်လို့ယမင်းကတော့ထင်ပါတယ်။ယမင်းရဲ့ character လေးလည်းယမင်းကိုအပင်းနေကြတဲ့ပရိသတ်တွေတစ်ခါမှလို့မမြင်ဘူးတဲ့ character လေးဖြစ်မယ်။အသစ်ဆန်လေးလည်းဖြစ်မယ်ထင်လို့ယမင်းလည်းဒီ series လေးကိုလက်ခံဖြစ်တာပါ။ထွက်လာလို့ရှိရင်လည်းအပင်းကြည့်ရှုဝေဖန်ပေးကြပါဦးလို့ယမင်းပြောချင်ပါတယ်။